အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့လုတ်ပြသပေးသားမယ်ဗီဒီယိုလေးရတော့ခရီးသွားမယ်ဗီဒီယိုလည်းမဟုတ်တလို့ဂျပန်နဲ့ပတ်သက်တဲ့ဗီဒီယိုလည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဒီနေ့ watch down နဲ့လုတ်ထားတဲ့ဒီ watch down ပေါင်းလေးကိုကစွန်းနဲ့ပေါင်းထားတဲ့ဗီဒီယိုလေးကိုကျွန်တော်ကလုတ်ပြပေးသားမှာဖြစ်ပါတယ်ခင်ဗျာအားလုံးသဘောကျသိသင့်မယ်ဆိုရင် like and share လုပ်ပေးပြီးတော့ကျွန်တော်ရဲ့ YouTube channel ကိုလည်း subscribe လုပ်ပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာအဲ့တော့ရေစိုးကျွန်တော်တို့ဒီဘောနောဝက်ချက်တော့ကိုကျွန်တော်တို့ရေးစေးမယ်ရေပြောင်းနေအောင်ကျွန်တော်တို့စေးမယ်စေးလို့ပြီးပြီဆိုရင်ကျွန်တော်တို့မလုပ်ကမလို့ဆိုတော့တခါတည်းဒီမှာမီးရှိရလို့ကမီးနဲ့ပေါ့ကက်စမီးပုံနဲ့အဲ့လိုကျွန်တော်အပေါ်မှာရှိတဲ့ဟာလေးကိုဗျာမီးတိုက်လိုက်ပေါ့ဗျာအဲ့တော့နည်းနည်းဒါလည်းနည်းပူမှဝါမယ်ပေါ့အဲ့တော့ပြီးကျွန်တော်တို့ကက်စမီးကိုမီးဖွင့်လိုက်မယ်အမ်ဖွင့်လို့ပြီးပြီဆိုရင်ကျွန်တော်တို့မလုပ်လို့ဆိုကျွန်တော်တို့ကနေစေးပြီးသားဝက်ချက်တော့ဒီပေါ့နော်ဝက်ချက်ပြောတာမကောင်းဗျာဝက်လက်လို့ပြောမယ်ဗျာဟုတ်တယ်လားဝက်ချက်တို့ပြောတာမကောင်းအဲ့တော့ဝက်လက်ပေါင်းလေးလုပ်မယ်ပေါ့ဗျာအဲ့ဝက်လက်တွေကိုရေတွေကိုထည့်မယ်ပြီးပြုတ်မယ်ရေတရေပြုတ်မယ်ပြုတ်ပြီးကျွန်တော်အဲ့ရေကျွန်တော်တွန်းလေးရှိတယ်ဘာလို့လဲဆိုတော့ကျွန်တော်အဲ့ဝက်ချက်ောက်ကရှိတဲ့အဲရာပေါ့ရေရဲ့ပေါ့အရသာပါညာမသိမကြိုက်လို့ဗျာအဲ့တော့တွန်းပြီးတော့ရေတစ်ပြန်ဆေးမယ်အဲ့တော့ကျွန်တော်အဲ့ပြုတ်ပြီးတဲ့အကောင်မှာကျွန်တော်ပြန်ဆေးတာအဲ့တော့ကျွန်တော်ဒီစကားလေးလို့ကျွန်တော်ထည့်မယ်ရေဖွင့်မယ်ပြီးရင်ကျွန်တော်တို့ဘာလုပ်မလို့ဆိုတော့အဲ့ဒီခုနကပြုတ်ပြီးတဲ့ဟာတွေကိုကျွန်တော်ရေပြန်ဆေးတာကျွန်တော်၃ခါလောက်ဆေးတယ်အဲ့တော့၃ခါလောက်ဆိုတော့တားနူတာပေါ့ဗျာအဲ့တော့ကျွန်တော်၃ခါလောက်ကျွန်တော်ဆေးမယ်တားပူတယ်ပူတဲ့ကြောင့်မို့ညက်ကလေးနဲ့ကင်ပြီးဆေးတာပိုကောင်းတယ်เนาะအဲ့တော့ရေးဆေးမယ်ရေးဆေးမယ်ကျွန်တော်ရေးကိုဆက်ပဲဆေးတယ်ဆေးလုပ်ပြီးပြီဆိုရင်ကျွန်တော်ကရေးကိုတွန်လိုက်တယ်ဗျာเนาะအားကိုပြောရင်တော့ဆေးတယ်မို့ဒီလိုဆေးရဆေးဆေးရအကုန်ဆေးဟိုဘက်ရောဒီဘက်ရောလှန်ဆေးတယ်အဲဆေးလုပ်ပြီးပြီဆိုရင်ကျွန်တော်အမ်ပြီးဆိုရင်ခုနကရဲ့နော်အားကိုပူကြည့်တယ်ဆေးတယ်ဆေးတယ်ရေးပါပြန်ဆေးတယ်ကျွန်တော်ဟိုနာမလို့နာနေဆိုတော့တိတ်အနမ်းမကြိုက်လို့ပေါ့ဗျာအဲ့တော့အဲ့ရေကိုကျွန်တော်ယူမယ်ယူပြီးတော့အဲ့ဘုဒ္ဓကစီဗီတာလေးကိုပြန်ထည့်လိုက်ထည့်ပြီးတော့ကျွန်တော်အကောင်ကိုကျွန်တော်ကနောက်တိတ်ရေထပ်ပြုတ်အတိတ်ရေပြုတ်မယ်ပေါ့ဗျာအဲ့တော့အတိတ်ကိုရေရများတယ်ဗျာရေရများတော့ကျွန်တော်လည်းတွန်းလိုက်တယ်တွန်းပြီးတော့ကျွန်တော်ဟုတ်ပြီဒီဟိုလောင်းနဲ့ထပ်ပြီးတော့တက်တဲတိုင်းအဲ့တဲလို့ပြီးသွားတဲ့အချိန်မှာအဲ့လူမျိုးဖြစ်လာအဲ့လေအဲ့လိုဖြစ်လာပြီဆိုရင်နောက်တိတ်ရေထပ်ထည့်တယ်အဲ့ဒီထက်နေတော့ဆေးရထက်တယ်အဲ့တော့ကျွန်မဒေလိုပြီးသွားပြီဆိုရင်ကျွန်တော်ဓာတ်နဲ့ဆွဲအောင်အဲ့တော့ကျွန်တော်အကြီးကြီးကြိုက်နေလို့ဆိုတော့ကျွန်တော်နှစ်ဝက်ချောင်းကိုကျွန်တော်မချစ်တော့အစ်စ်ကလေးရှိလာအဲ့ထဲကိုဓာတ်ထုတ်လိုက်တယ်ဗျာထည့်ပြီးတော့အဲ့တော့ကျွန်တော်လီးလီတော့မဟုတ်ဘူးကကျွန်မကျွန်တော်လှုပ်စားတယ်လှုပ်ခလီလီပေါ့နော်လီးလီတော့မဟုတ်ဘူးဆိုတော့ကျွန်တော်ဒီလိုပဲလီးတယ်အဲ့တော့အဲ့လိုလီးလိုက်မှရိုးထလာတယ်ပေါ့ဗျာအဲ့ရိုးတစ်ပါးကနေကောက်လီးလိုက်မှချိုးချလိုက်ရင်အမ်နှစ်ချောင်းရသွားတယ်ကျွန်တော်အဲ့လိုနဲ့ပဲကျွန်တော်စားတာအဲ့တော့လိုပဲကျွန်တော်လီးရနေတော့ခက်တယ်ဗျအဲနည်းနည်းပြောပါအဲအော်မနှူးရင်တကောင်ထီးလို့မကောင်းအဲ့တော့တိတာတယ်မနှူးတဲ့နှူးတာနဲ့လေနော်အဲဒီလိုဆိုချိုးလိုက်ပြီဆိုရင်တော့အော်တိုအဲချိုးတာတယ်လားဘလောက်မိုက်တော့အဲဒါကတော့လုတ်မှတိမယ်ဟာမျိုးပါဗျာအဲ့တော့အချိန်မှာဝတ်သားကနည်းကက်စီကက်စီလေးဖြစ်တယ်ပေါ့ဗျာအဲ့တော့ရေလေးဆေးလိုက်လုတ်လိုက်ပေါ့ပူနေတာတစ်ခါရရပူလာတဲ့ချိန်ကျတော့လေရေအေးလေးနဲ့ပြန်ဆေးတယ်ပတ်တွင်းနဲ့ပူပူတယ်လားမှားငွေထွက်နေတာအာအဲ့တော့တရားလီပေါ်ကတရားမလီတော့ရဝတ်သားရရစားကျင်နေရမှရှိပဲနဲ့ပေါ်တလက်တက်သွားအောင်မယ်နော်ဒါကျွန်တော်ကဟိုအလီလုံသွားလားမသိနေနဲ့ပျော့ပါအဲ့တော့ထပ်လီမယ်ကျွန်တော်၅ချောင်းဆိုတော့၅ချောင်းလုံးကြည့်ရမှာပေါ့ဗျာနော်အဲ့ဒါတို့ချိုးလိုက်ပြီးသွားတယ်ဗျာဝတ်သားတော့ဒီအဲ့လောက်ထိလူတာလုံးဝလုံးဝလုံးဝရမ်းမိုက်တယ်အဲ့တော့လီလို့အားလီးပြီပါဗျာလီးလို့ကျွန်တော်ပြီးပြီဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်တိတ်ပြီတစားပလာကျွန်တော်တိတ်ထည့်တယ်လို့မရှိဘူးဗျာအဲ့တော့ကျွန်တော်ကလီးရင်ကျွန်တော်ဘာလိုရတုံဆိုတော့ကျွန်တော်ချက်သွုံအဖြူရယ်ခြင်းရယ်နက်နက်ပွင့်ဒါပဲကျွန်တော်ဒါပဲထည့်တာအဲ့တော့အများကြီးကျွန်တော်ရှောက်မထည့်ဘူးเนาะအဲ့တော့ကျွန်တော်ရှောက်အလုပ်ရှောက်မထည့်ဆိုတော့ဘာထည့်တယ်ဆိုပြန်ကြည့်လိုက်ပေါ့เนาะအဲအရင်ဆုံးခြင်းနဲ့ချက်သွုံနဲ့ကိုထည့်တယ်ဒီနေ့ကြက်တော်နယ်ကိုအရင်ဆုံးထည့်လို့ပြီးပြီဆိုရင်အရင်ဆုံးတရားထည့်တယ်ပေါ့ဗျာတရားထည့်လို့ပြီးပြီဆိုရင်တရားကိုအရင်ဆုံးမှုေလိုက်တယ်တရားကိုမှုေလို့ပြီးပြီဆိုရင်တရားကနီးရောင်ညိုရောင်ပေါက်တဲ့ဒီမှုေလိုက်တရားအညိုရောင်ပေါက်တဲ့ဒီမှုေလို့ပြီးသွားပြီဆိုရင်ညိုရောင်လေးပေါက်လာပြီဆိုရင်တရားအဲ့တော့တရားနည်းနည်းချူချူကြိုက်ကြိုက်ရောနည်းနည်းလေးတရားလေးများများထည့်ပါဗျာအကောင်လေးအဲတရားလုံးဝ
นี่มันป่าวอยู่ดูดูพี่ได้เลยได้เลยลงมาได้ดูได้ครับให้เนี่ยจะจ้าดูดองกัดก่อนนะครับนี่เราเลยได้การลีจีจังเลยจีบีตัวเนี่ยเดี๋ยวเราคนนั้นก็ลีทาร์เลยจังที่ประตูผิวเนี่ยจังจีเนี่ยจังน้องเทได้ซีมันต้องเอาเลยซีต้องยาเลยมันรู้ว่าเออซีมันต้องมาไม่รู้นะเพราะว่าการทำเนี่ยซีอาซีดีได้หมดจังซีมันต้องตัวเมียจังน้องว่าได้แค่จังซีมันต้องทำยังไงเออเราทำใหญ่ไปป่ะเออว่ะจะต้องผิวเนี่ยจริงๆเทไปแล้วจะเอาก๊อกเทได้มั้ยเทลงไปคือให้จังเราหมุนมั้ยเออหมุนมั้ยหมุนมั้ยหมุนมั้ยอายาไปอ่ะหมุนมั้ยหมุนลงไปคือให้เราวาตาได้เทมั้ยป่ะล่ะเอออันแน่มั้ยอีกอันแน่อ่ะอย่างเงี้ยเนาะมาทีนี้เทได้มั้ยทีนี้เทก็ปูไว้ดูหมุนมั้ยแล้วเป็นจังเราบ่ต้องจังว่าวาตาได้เทมั้ยเออล่ะชีแท้มากองแล้วชีนี้เนี่ยปูโดเนเน่ทุ่มวยที่ปูยาปูกองอย่างนี้ตะลาတော့วาต้าแท้ไหนมันวาต้านี่ตรงเนี่ยอ่ะมันละล่ะเนี่ยเปลี่ยนเนาะเนาะดีแท้ปูลาปูတော့มันก็กองเป้งแก่ได้ครับเนาะแล้วก็มวยเด้มวยเนาะปั้งแก่ใหญ่ปูชาเลยชาเดียวเป้งแก่ใหญ่ปูนี่เทไล่เลยฉันว่าดีจริงมาเป้งแก่ใหญ่ PPC ต้องมาเลยเนาะเป้งแก่ใหญ่ PPC ต้องเนี่ยคือตะซ้อนออกตรงนี้งัดที่ละบาผิดนี่แหละที่ละบาเออแล้วมาไต่กันตัวชื่อจอมีโดลอกจอมมั่นเลยนะแล้วเพิ่งแกไปเทลุปีบีส่วนนั้นน่ะปวดแทบผัดยึดแทบตอนนั้นน่ะปวดแทบเทลุปีบีส่วนเราก็เอาหมุนมั้ยหมุนมั้ยหมุนมั้ยหมุนพี่หน่อยจังชี้แทบเหมือนกันเนาะพี่จะรู้บาลงเลยโซ่ไอ้เนี่ยก็คือเราพาลูกกันมาเนี่ยมายีเทพใช่ป่ะยีเทพมั้ยยีเทพอยู่จนป่วยพี่จนซ่ําป่วยอันนี้ตรงตะกองก็อย่างนี้ปูไปตั้งหมดเราเราเฉยๆเนี่ยจะจ่ายจนเราป่วยอ่ะเฉยๆเนี่ยจะจ่ายได้ป่วยเนี่ยจนเตะท่าเลยแล้วต้ายแล้วหมุนต้ายหมุนแล้วดูวัดเล็กดิคงจู้คงเลยอ่ะกว่าพลุพลุขึ้นตามมาวัดต้ายเนี่ยคงเป็ดทอดเลยแล้วพบว่าเลยหมุนไม่ได้อ่ะล่ะแล้วมวยมวยเนี่ยจะคู่ไปแบบหมุนไงจะแล้วหมุนไงมวยเพื่อนเนาะอย่างนี้ล้านล่ะต้านล่ะบ่ป่ะยยาวล่ะล่ะบ่แล้วพี่นี่เราบาแท้ลงหมดเนาะทีแท้ปุ๊บปั่วล่ะบ่อ้ามาปั่วล่ะบ่ลงอ่ะอตาเยอะหายอีเยอะคนตายยาได้อ่ะลงอ่ะช่วยกันดิยาก็ได้มาเนาะไอ้ทีมันจะไอ้เกล่ะนี่มันจะเราเจอละดิโบเป็นให้ต่อถ้าเตะไล่มี20เอาได้20ซื้อบ่มีดีเราเตะไล่ไปส่วนเนาะทีแท้ซ้าลูกกองเนี่ยได้ขึ้นละถ้าดูตายอยู่ลูกนี่ยาเทมาเราต้องไปกระซุนยกกูมาเทมกระซุนยกเทมมันแล้วแล้วบารู้ก็มันกระซุนยกกูปี้มาเทมจนเราปี้มาเทไล่ล่ะปี้มาไอ้กระซุนยกออกมาทาพี่หิ้วหนองไล่ได้ปี้มาวัดตาเทไล่ได้จ้ะมาอะลูกซ้ากองเนี่ยวัดละบองผิดล่ะเนาะเออวัดละบองวีดีโอเลยโบโลโลกมาซะเลยกูปะไล่พี่จิชุไปได้ด้วยอะลงกูอุทุเวจิชุติชีไปครับเนี่ย